ိုးလူမျိုးတွေအတွက်တော်လန်ရေးမပြည့်စုံသေးတာမို့အချစ်ရေးကိုထားခဲ့ပြီးတော်လန်ရေးထဲကိုတောက်လျှောက်ပါဝင်လာတဲ့သူဘူဂျီပန်လာပဲဖြစ်ပါတယ်။ဘူဂျီပန်လာဟာထိုင်းမြန်မာနယ်စပ်ရှိ PNO အဖွဲ့ကောင်ထိုစခန်းမှာရုံးအဖွဲ့နဲ့တတ်ကြွကြီးတောင်းကိုထမ်းဆောင်ပေးခဲ့ပြီးဖရာဒန်ဥအောင်ခမ်းထီတို့ပြည်တွင်းထဲပြန်သွားတဲ့အချိန်မှာမပြန်ဘဲတော်လန်ရေးတွေဆက်လက်လှုပ်ဆောင်နေခဲ့ပါတယ်။ကျွန်တော်ကဘလို့မပြန်ဖြစ်လာရဆိုတော့ကျွန်တော်ကကိုဦးဒီသားတွေကအချင်းတွေကမကောင်းလို့ကျွန်တော်ကမပြန်လို့ကျွန်တော်ဒီဘက်မှာကြာနေခဲ့ပါလား2009ဒီဇင်ဘာလမှာတော်လန်ရေးနယ်မြေမှာရှိတဲ့ပိုးတော်လန်ရေးအင်အားစုနဲ့ဒေသခံလူထုတွေစုပေါင်းပြီးတော့ပအိုးအမျိုးသားငီလာခံကိုကျင်းပပြုလုပ်ကြပါတယ်အဲ့ဒီပိုးအမျိုးသားငီလာခံကနေပိုးအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO ကိုဖွဲ့စည်းပေးခဲ့ပြီးဘူဂျီပန်လာကရုံးအဖွဲ့အနေနဲ့ဆက်လက်တာဝန်ထမ်းဆောင်ခဲ့ပါတယ်လက်ရှိမှာတော့စစ်တပ်အာဏာသိမ်းပြီးနောက်အာဏာရှင်စနစ်ကိုတော်လှန်နေတဲ့ຫນွေဦးတော်လှန်ရေးမှာလည်း PMFC ကောင်စီဝင်အနေနဲ့ဆက်လက်တော်လှန်ရေးလှုပ်ဆောင်နေသူပဲဖြစ်ပါတယ်ကျွန်တော်ကအလုံးမပြေးတဲ့ကျွန်တော်ကဟုတ်တာဆိုတာအဲ့တချင်တော့ကအလုပ်ပြီးမဲ့တင်တော့လည်းအလုပ်မပြီးဘူးခုစစ်ကောင်စီတွေကလည်းအာဏာတခါပြန်သိမ်းတော့အလုပ်ငန်းလည်းမပြီးဆုံးတော့အဲ့ဒါကျွန်တော်ပြောဒီပါဒီမိုကရေစီနဲ့လူ့ခွင့်ရေးနဲ့မရသေးတော့ကျွန်တော်ကအလုပ်မပြီးသေးဘူးဆိုတော့ကျွန်တော်ပြောတော်လန်ရေးကမပြီးဆုံးသေးတဲ့အတွက်အိမ်ထောင်မပြုတ်ပဲလူပြိုကြီးဘဝနဲ့တော်လန်ရေးပြီးတဲ့အထိဆက်လက်ပြီးတော်လန်ရေးလှုပ်ဆောင်သွားမယ်လို့ဆိုပါတယ်အိမ်တော်မကြလေလာအဲ့တော့ကြပါစေအကိုအလုပ်ငန်းလည်းကသွားလာလားတဲ့အခွင့်အသိမရှိတော့ကျွန်တော်ကအဲ့တော့မပြူလေးပါဘူးဖြစ်သူကတော့ကျွန်တော်ခေါ်တာကတော့ကျွန်တော်ကဘာဖြစ်အိုးဒေသလေးကိုအကောင်လုံးကျွန်တော်အချစ်တော့အမျိုးသားအတွက်ကိုကျွန်တော်ချစ်တယ်အမျိုးသမီးရဲ့အစတော့ကတော့ကျွန်တော်ကတော့ဟိုဘယ်လိုပြောမစေရင်ကျွန်တော်ကခြံထားလိုက်တယ်ပေါ့တော်လန်ရေးတွေမပြေဆုံးသေးတာမို့အချစ်ကိုဆွန့်လုခဲ့ပြီးအချစ်ပွဲနဲ့စစ်ပွဲမှာစစ်ပွဲကိုသာရွေးချယ်လိုက်ရတယ်လို့ဆိုပါတယ်လူချစ်မလားလက်နက်ကိုခြံထားမလားကျွန်တော်ကတော့လက်နက်တော့မခြံနိုင်ဘူးလို့အဲ့ဒါပဲကျွန်တော်ကပြောတော့ဘူဂျီပန်လာဟာရိန်ဂျာစစ်တင်တန်းပျောက်ကြားစစ်တင်တန်းနဲ့ကွန်မန်ဒိုစစ်တင်တန်းတွေတက်ရောက်အောင်မြင်ခဲ့သူတူလည်းဖြစ်ပါတယ်စစ်ကောင်စီကြောင့်ပေါ်ပေါက်လာတဲ့ຫນွေဦးတော်လန်ရေးမှာလူငယ်တွေအနေနဲ့စုစုစည်းစည်းတွေလှုပ်ကြဖို့လဲဖိတ်ခေါ်ပြောဆိုခဲ့ပါသေးတယ်။တော်လန်ရေးအဆက်ဆက်ပါဝင်ခဲ့တာမို့ရခင်တော်လန်ရေးတွေကနေ့စနစ်ပိုင်းတွေအားနည်းခဲ့ပြီးတော့အခုຫນွေဦးတော်လန်ရေးဟာခက်မီတဲ့တော်လန်ရေးဖြစ်တယ်လို့သူကသုံးတပ်ပြောဆိုထားပါတယ်။အခုပိုးလူမျိုးတွေစည်းစည်းလုံးလုံးမရှိတော့တဲ့အချိန်မှာတော်လန်ရေးအောင်မြင်ပြီးရင်ပိုးဒေတာအတွင်စည်းလုံးရေးတယောက်အနေနဲ့ဖြစ်ချင်တယ်လို့သူကဆက်ပြောထားပါတယ်။သူဟာကရင်ပြည်နယ်ဖာပွန်ဖက်ကပိုးတိုင်းရင်းသားတဦးဖြစ်ပြီး88အရေးခင်းတုန်းက KNU မှတဆင့်ပိုးတော်လန်ရေးအဖွဲ့တွေမှာဆက်လက်ပြီးတော်လန်ရေးလှုပ်ဆောင်ခဲ့သူပဲဖြစ်ပါတယ်ခင်ဗျာ။